나 타! 아나 유, 멍웬 유, 아꽁 유, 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 유가 퇴근, 제부부인, 뼈제나 뼈마모, 떠제나다 떠라이자로 와! 苗皮皮马卡，一苗皮米扎威。苗皮苗皮苗皮米马皮米马卡。好巴皮，好巴皮，好巴皮。苗皮苗皮嘞，哎，苗皮嘞，没溜溜的啥子一片嘞皮，啊，苗皮又没一把嘞皮啊，苗皮又没一把嘞，苗皮。 没一打，连那道戏呢吧？一片，哎，连那段嘛嘞，比如说深夜都看要，那么看嘛嘞，那可你咋个了？没打谁包你了，这边枪养你那边的呢？苗阿皮，苗阿皮没不看，一秒没的，明明俺别打为的，明明是？哦，不能买股，别子过了，明明俺别打为的。 妹妹呢？大苗家的路呢？多吧？啊，没有呢，没有呢，我多啊，啊，啥子不着？妹妹，你妈咪妹妹看，一秒把你逼到位的。哦嘛，大苗家的路呢多吧？哈，路嘞，没事，路嘞，路嘞，路嘞，啊，路嘞，路嘞，啊，他们这里在这转来没咯？转来没咯？ 老板嘞，没，咱哪都木啊，没老板嘞，路吧？哎，路嘞，路嘞，俺路阳上哪的天？哦，哦，这弄苗路啊，路满地吧嘞？哎呀，咱们继续的嘞，没把别动呀，路满没地嘛，走路表表的呀，老板呀。妈妈，妈妈，毛嘞路喏？毛嘞，毛嘞，妹妹呀，妹妹呀，路喏，妹妹呀，路喏，妈妈。妈妈，妹妹呀，路啊。别不看，一秒把你灭掉喂。 一面都没得，一面都记不了。这谁的咯？带的的表的。一面把你灭大位的喽。嗯。一面把你，一面把你灭大位，哈啦？啊，六级了，那天嘛，等等呢。你妈逼一面把你灭大位的，哈啦？哦，恐怕没来灭大位的了，啊？啊，江派阿米，啊？是咱的阿米，你没来江派，你没来你，你几多有江派嘛？ 啊，是咱这阿弥陀，那阿江派阿弥，比的露露，带比的露露些露些，啊，表嘞，咋个东西的嘞？那露的表嘞，咋个？把撇的，你爷嘞讲脱开说，啊，咱这是干农嘛呀？哈哈哈，是干农啊？哎嘞，你爷嘞讲脱开，好的嘞，大一大一大一，我不同意了呢。哎嘞，你爷嘞讲脱开呢？啊，好大爷嘞讲的，你呢？哦，白白把地的，你白干的。 จะหาลีเราลงมาแค่คนละห้าพันคุณเนี่ยมากันแต่ยังได้กองเนี่ยคุณเป็นนี่นะเนี่ยเนี่ยมากันแต่ยังได้กองเนี่ยแล้วเราจะเบี้ยวเราบอกไม่ได้ด้วยยิ่งจริงจริงเราได้ดีอยู่พิเศษนะครับเราเนี่ยกันยิ่งจริงจริงจะหาลีดีเบี้ยวเอ้ยยิ่งจริงจะหาเบี้ยวจริงเนาะดีมาลามาเบี้ยวเนี่ยจะไหวกองเนี่ยตัวเบี้ยวจะไหวไหวมาเบี้ยวเอ้ยจะไหวไหวมาเบี้ยวจะลับเพศใจตัวไทยอ๋อไปยังไงวะลับเพศใจตัวไทยอ่ะล่ะเอ
ี้ยแล้วไปไหนตั้วไทยอ่ะแม่ดีท่าหลาบ่เมียแหละอ๋อมาตั้วไทยโหลเลยไม่เอาตั้วไทยเลยไอ้ไทยนี่แล้วชิงเนไอ้มาชื่อไอ้หลูเนี่ยชื่อดาเนี่ยวายโทโหลเนี่ยเปาะคุยตั้วแม่บาเนี่ยทุมาโหลเล็ดญูโหลเล็ดดีโหลอ๋อไอ้บ่าวงี้ใหญ่ๆสึกาเลยเปาะโหลไม่เอาหรอกกูหละเล็ดหล่นตั้วอยู่กูเนไก่ท่าดาวจี้อ๋องนี่เอี้ยมาดิมิตรดาวีลูกเนาะกูเฉยนี่มิตรดาวีนี่เนาะกูเฉยนี่มิตรดาวีนี่เนาะตอควยประสันน่ะสกาดิแหละมาจ้าจินเนาะเอ๊ะงากูรู้ชื่อเนี่ยก็กุจาโตตะคินควยบิงกูมิงนี่แหละเจ้าไล่ๆปี้ดิอแน่ๆแยกๆกันนี่ภิแล้วควยหยองไล่ควยหยองเองกงตะรีจ่อซองงาแล้วงาป้ออีผิดดิอ๋อคุ้มมาติอ๋อตวยเท่าไหร่เนาะตวยเท่าไหร่เนี่ยบ้าควยประสันน่ะสกาเท่าไหร่งาควยบิอ่ะมาล่ะวะไอ้ตะบ้อหมดป่าวเผียอ้าวแล้วบาตบอเหรอไอ้ไดแมะดุดุแมะอ๋อนึกได้ไงสะดุอยู่อย่าเล่นเนี่ยอถติยาชื่อเนี่ยดัตตกีราเซ่เนี่ยน่ะมาชื่อจ๋าเลยไดตาญีโกมอนตมะดิเนาะกะฉิงกะยากีนชื่อมุ่มเมมาระไคแช่ลุ
အေးချမ်းကြပါစေငြိမ်းချမ်းကြပါစေလို့အဲ့ရနေအာယုံကြီးလေးယောက်တို့နိုးထတာနဲ့မြတ်တာဝေးရတယ်မင်းကြီးရဲ့အမကြီးဖေရဟမ်တနေ့နေ့ကျုပ်တို့နှစ်ယောက်လဲဒီဆောက်ယူနာနေရတာတော်တော်စိတ်ကျဉ်ချက်ပါတယ်ဗျာဒီလိုဆောက်ယူတော်တော်ကြက်တည်းတုံးနေပြီဟွန်းဟဲ့ဟဲ့ဟဲ့ဟိုဘက်ကဝင်ငပြင်းတစ်ပါးဘာဝင်ငပြင်းတော့ဘာဝင်ငပြင်းတော့နေကြီးတော်လင်ဝင်ငပြင်းမှာနေဖွားရေလင်ဝင်ငပြင်းမှာလားဟမ်နေတူကလင်ဝင်ငပြင်းမှာတယောက်ဆိုရပါပြီဟမ်နေမင်းမှတခေါကျူကျူလှလင်ဝင်ငပြင်းမှာလားငါတို့ဝင်ငပြင်းပြောအမသူ့နှမရှိတယ်သူ့နှမနေနမလည်းဝင်ငပြင်းလာဟမ်ဒိုနေကနေနမလည်းဝင်ငပြင်းလာရပါပြီရပါပြီဟမ်ဘယ်နဲ့ငါတို့နေရောက်ခမလည်းဝင်ငပြင်းလာရပြီလို့ရပြီလို့ဘာရတော့ငါတို့ငပြင်းပြောနေပါဆောက်လုံလုံလို့ဟောမင်းကြီးရဲ့အလုပ်လုပ်ဖို့ဆိုတာငါမှာယာလူတွေအများကြီးယူတာတမတာလည်းငါဝင်ကြီးလည်းငါဟိုကာဝေးဦးစီးချုပ်လည်းငါဘယင်လည်းငါဆိုတော့ငါမှာအလုပ်တွေများတယ်လေအခုရေကြီးတာလို့ဘာလို့ဆိုရင်တော့ငါဘာမှမကူညီနိုင်ဘူးအလုပ်တွေများလို့ရေကြီးတဲ့အချိန်မှာအေးလေနေပဲရောက်နေလေမကူညီနိုင်ဘူးလုပ်နေနေတယ်ပါတယ်နေပဲရောက်နေလေမင်းတင်ပဲသွားနေလေပြည်သူတွေဆင်းရဲဒုက္ခရောက်နေတဲ့အချိန်ကနေပါလုပ်နေလေငါတော့ပြတ်တော့မယ်နော်အလားဟမ်နေပဲသွားနေတဲ့အချိန်တော့ဘမဖြင်းသွားခံနေတော့ဘမဖြင်းသွားခံနေတော့ဟိုဖြင်းကြီးတို့ဟိုဖြင်းသမိန်တို့အလူခံပေးတယ်မဟုတ်ပါဘူးဘာဘာဖြင်းအင်းကြီးတို့ဖြင်းသမိန်တို့ဘာလက်နီးစုပ်တို့အလူသွားခံနေပါလေပြောချင်နေပြီနော်နင်းဟိုလေးငါလိုင်းပေါ်လဲတင်းနေနေပြီကြည်နေတဲ့ပြည်သူတွေအားနာလို့နော်ပြောရင်ဒီနားနဲ့သူ့ကိုယ်သူတက်တယ်ဝါချင်းပဲမနော်မင်းကြီးတော်တော်စိတ်ချင်းနာပြောရင်တော့ကသဆုံးလောက်ပြောတာနော်မင်းကြီးဩမင်းတို့ကလည်းကွာဒီဝင်ငပြင်းနှစ်ပါးလို့ပြောတာဒီလောက်စိတ်ဆိုးစရာလို့လို့လားဆိုးတာပေါ့ဆိုးတာပေါ့ရလဲရပါလေဖေဟာရပါလေဖေဟာအဲ့တော့ဖေဟာကိုယ်တိုင်ကဝင်ငပြင်းလို့ခေါ်ရင်ပြန်လဲခေါ်ပါဗျာကြောင်းသူဝဲသူအတန်သူပြန်လဲခေါ်ပါဗျာဟဲ့ဟဲ့ဟိုဘက်ကဝင်ငပြင်းနှစ်ပါးအချင်းမင်းကြီးဗျာဩဘယင်မင်းကြီးလို့ပါနေ့လည်အချင်းမင်းကြီးရပါမင်းကအချင်းတုံးမဖြစ်မှနေ့ကိုနေဘာဖြစ်နေလို့သိလားဟမ်တကယ်အချင်းမအချင်းဟမ်ဟိုလူပြောလဲယုံဒီလူပြောလဲယုံရုရှားကိုယုံတရုတ်ကိုယုံအာနာသိမ့်ခိုင်းတယ်ဘလူကသိမ့်ရမသိသိမ့်အခုဒုက္ခရောက်နေတာဟမ်ဩရုရှားတို့တရုတ်တို့ဆိုတာအော်ကိုရောမြတ်နေရနောင်တော့နောင်တော့တော်တော်ကြီးတွေဟိုမင်းကြီးရဲ့ဘာနောင်တော့နောင်တော့ခုအချိန်ကြီးမမှတ်သေးဘူးမမှတ်ဘူးအခုချိန်ကြီးဒီဆောက်ယူနာနေရတာလည်းငါတို့တုံနောင်အောက်ကုတုံနေမဟုတ်ဘူးအာမမင်းကြီးမင်းကြီးကကြောက်တူးသွားကြလို့လားဘာကြောက်တူးသွားမလားဘာကြောက်တူးသွားမလားဟမ်ဖားကန်တို့ဆိုင်းတော်တို့မှာကြောက်တူးသွားကြတာလားအေးအဲ့ဖားကန်တို့ဆိုင်းတော်တို့မှာတိုက်ပွဲဖြစ်လို့ဟမ်မင်းကြီးတို့လည်း60လောက်သေးတာမင်းမလုပ်နေတော့အော်လင်းနဲ့ချက်ချင်းပြစ်ကူပေးတယ်လေဘုံကျဲတယ်လေလင်းနဲ့ရှဲကျဲတာရှဲပလန်နဲ့ကျဲတယ်အဲရှဲပလန်နဲ့ကျဲတာပြည်သူလူတို့အိမ်နဲ့ဆစ်ဆောင်တွေနဲ့ပြည်သူလူတို့တွေဘောပဲကျဲတာဩဟိုဟို KIA တို့ PDF တို့မထီဘူးဘာ KIA တို့ PDF တို့မှလည်းပြည်သူအိမ်တွေကိုနဲ့ထိုးသမားတွေဘိန်းသမားတွေလိုနဲ့တယောက်5000ပေးပြီးအိမ်တွေလိုက်မီးရှို့ခိုင်းတာမသိလို့ရှိရင်ဘုံကျဲပြီးထိတယ်လို့လို့ဘာလို့လို့နဲ့မပြောချင်တော့ဟုတ်ပါမင်းကြီးရဲ့ငါကိုယ်တော်ရှင်မြတ်ကမြတ်တာနဲ့အုပ်ချုပ်တာဘာမြတ်တာနဲ့အုပ်ချုပ်တာလဲဟိုတိုင်းပြည်မှာမင်းကြီးတရား10ပါးကြပြနှပြပဲလည်းပြပြတဲ့ဆက်ပလန်တူတူတဲတဲဘူးလောက်တဲ့ကျဲရေတောင်းသားရေတောင်းဩရေးတဲ့ခတ်တီတီနေနေကမင်းကြီးတရား10ပါးမင်းကြီးတရား10ပါး10ပါးတည်တာမြတ်တမနဲ့အုပ်ချုပ်တဲ့ဘယင်မှာမင်းကြီးရဲ့မှန်ပါဖေဟာအရှင်မင်းကြီးရဲ့ကျေးဇူးတော်ကြောင့်ပြည်သူတွေမှာအနာဂတ်ပျောက်ဆုံးစောက်တော့မကြဘရင်လို့ဂုံတရင်ကြော်စောနေငပေါ်ကြီးဖြစ်နေကြောင်းမှာဖုံတော်ကြောင်ကိုမင်းကြီးတို့ရဲ့ဘာဖုံတော်ကြောင်တော့စောက်ပေါ်ဖြစ်နေပါဆိုဘလို့ဖုံတော်ကြောင်အေးစိတ်နေလိုက်တော့မင်းတို့အေးစိတ်နေလိုက်တော့အေးစိတ်နေလိုက်တော့အေးစိတ်ဘာလဲမထိုင်နေတော့ကွာအိမ်ကိုပြန်ညှင်းနေပြီအေးစိတ်နေလိုက်တော့ဟဲ့ရမင်းတို့ဘာတကားနှိမ့်ချပြီးဆက်ဆံနေလို့လူပါွားလားဟမ်ဘရင်ငပေါ်တို့ယူတို့ဘာတို့နေမင်းတို့ကမင်းတို့ကပါတယ်တော့မင်းမူနာနေပါဖေဟာဘာဘာဘာမင်းမူထမ်းပါဖေဟာမင်းမူထမ်းဆိုတဲ့အတိတ်ပဲကိုသိလားမှန်ပါဖေဟာမင်းမူထမ်းဆိုတာထားရနေဆေးရသွားလို့တတ်ရင်လည်းသိရမယ်ဘောပါဖေဟာတမုံမြေကူတွင်တူတစ်ချက်ထမ်းတန်ယောက်ျားဆင်ရံဘောနဲ့မင်းနာနေသူတတိယဤသူ6ယောက်စေစင်းပေါက်တယ်ဆိုတာနားလေသိရှိကြောင်းပါဖေဟာအေးနော်အဲ့ဒါကြီးနားလေအေးစင်းနေလိုက်တော့မင်းတို့မင်းမူထမ်းနေစစ်မူထမ်းနေဖြစ်သွားမှာနော်ဟာတော့မစစ်မူထမ်းတော့မလုပ်ပါနဲ့ဗျာโอ้พอดาซွဲပြီးဆိုซွဲပြီးပါမယ်เอ้สิมุดาဖြစ်သွားမယ်เนาะสิมุดานี่ဖြစ်သွားပြီးတော့สิมุดาဟောင်းဆိုကြီးပြက်လက်ပြက်လက်စားလိုက်ရောင်းရမယ်เนาะဘယ်လောက်ပါနဲ့ဗျာဘောပေါက်တယ်เนาะပေါ်ดาซွဲဆိုซွဲပြီးပါမယ်ကျွန်တော်မျိုးတို့နှစ်ယောက်တော့ချမ်းသာပြီးပါဗျာเอ้တိုင်းပြည်မှာဟိုတလောက
မန္တလေးချမ်းမြာသာစီဘူချုပ်ရက်ခွက်မှာချောင်းချောင်းရွှေဆိုင်လေအားသိတယ်ရွှေဆယ်ဘိတ်တာနဲ့တိန်ထောင်ကျော်ဓမြတိုက်ခံရတဲ့အမှုအခုပေါ်ပြီလားဟမ်းမိပါဗျာဟမ်းမိပါဗျာဒါပဲလေဒါပဲလေဘူချုပ်ရက်ခွက်ဆိုတာစစ်ကောင်စီရလူတွေအများကြီးငါတို့စစ်တပ်ကကောင်တွေအများကြီးနေနေတဲ့နေရာဒီလိုနေရာမျိုးမှာဓမြတာတိုက်တယ်ဆိုတော့ဖမ်းလိုက်ရပါဘောအခုဖမ်းမိပါရဲ့နော်ဖမ်းမိပါဗျာရွှေတွေပတ်စံတွေပြန်ရပြီလားမမဗျာနှစ်ယောက်တော့လွတ်နေပါလေဗျာအော်နှစ်ယောက်ကတော့လွတ်ပြီးလိုက်လေဗျာသူဓမြတိုက်တယ်ဆိုတာအများကြီးတိုက်တာလေနှစ်ယောက်တော့လွတ်ပြီပဲဂျန်တက်တရားခံနေပြီလေဆိုတော့အဆင်ပြေပါလေမြန်မာနိုင်ငံရဲတပ်ဖွဲ့ဆိုတာဒါမျိုးပြည်ရမယ်လေတိုင်းပြည်ကာကွယ်ဆောက်ရှောက်ပါကြီးကျူးမစောပါနဲ့ဗျာဒါရဲတပ်ဖွဲ့ဝင်နေကြီးပဲဖမ်းမေးလို့ဒီအမှုပေါ်တာမဟုတ်ပါဘူးဗျာပြည်သူပါပူပေါင်းလို့ဟုတ်တယ်မလားအဲ့လိုလားပြည်သူလည်းမပါပါဘူးဗျာအပြည်သူလည်းမပါပါဘူးမှားနေတယ်ဘသူကပူပါဘသူအာပါတရနဲ့ဖမ်းမေးလဲဆိုရင်စောက်တုံးမကြတဲ့ပောက်ကတုံးမအာဟေဘုံကြီးပါပောက်ကူတော့မဟုတ်ဘူးလားမပောက်ကူတော့မဟုတ်ဘူးသူကဘယ်လိုစောက်တုံးမကြပောက်ကတုံးမဆိုမိမကြီးလိုဖြစ်နေပြီမပြည်သူတွေနာမည်ပေးထားတာသူအစောက်တုံးမကြတဲ့ပောက်ကတုံးမလေအော်မိမကြီးလိုဖြစ်နေပြီသူကဟိုဒရုံးလေးတွေကိုသူကလိုဟို၄-၅000နဲ့ဝယ်ထားပြီးတော့မိထားတယ်လေသူကပြောလို့ပြောမိမလို့မိမြတ်နေရောက်ပြောနေအော်အဲ့ဒီလိုမျိုးလားအဲ့လိုအစွမ်းစားရှိတဲ့လက်နက်ကင်ဘုံကြီးရဟောဘုံကြီးကလက်နက်ကင်ဖြစ်မလားဘုံကြီးကလက်နက်ကင်ဖြစ်မလားအော်ဘုံကြီးလက်နက်ကင်ဘုံကြီးသာမရှိရင်ဒီလိုသခိုးသမားတွေမဖမ်းမိနိုင်လားဗောဗျာမဖမ်းမိနိုင်လားဗောဗျာဩလက်နက်ကင်ဘုံကြီးတဲ့နမေကလာတော့ငါခင်မှာတိုင်းပြည်မှာဘုံကြီးတွေတောင်လက်နက်ကင်နေကြရေဗောဘသူခင်မှာမှမရှိတော့မင်းကြီးခင်မှာရှုပ်ရှိနေပါပြီခင်ဗျဘုံကံကြောင့်ဘုံကံကြောင့်အေးဘုံမြင့်ကံမြင့်နဲ့ဘယင်ကိုဘုံကြီးနဲ့ဒီဘုံကံမြင့်နဲ့ဘယင်နဲ့ဟဲ့လားလိုက်ဖတ်ပါလေတောခုလိုက်တော့ဟောဒီလိုလုပ်လိုက်ပါလားဟော तू อ่ะအဲ့လိုဟိုပြည်သူရဲတွေကမဖမ်းမိတာငါတို့စစ်တပ်ကမဖမ်းမိတဲ့တရားခဏတွေကိုဖမ်းမိနိုင်တယ်ဆိုတော့ငါဘုံကြီးဝင်ပြီးတော့သူ့ကိုငါကာကွယ်ရေးဦးစီးချုပ်ထားလိုက်ရင်ကောင်းလားသိညာလားကျောင်းပြေလေသိမှန်ကန်လားရွဲ့ပြောတာရွဲ့ပြောတာအဲတိုင်းပြည်မှာအခုစစ်ရေးတရင်တွေရောဘာထူးကြလဲမှန်ပါဗျာတော်တော်ထူးတယ်အေးရှောက်တယ်တန်းကောင်သူပြောလိုက်ပြောရှောက်တယ်မှန်ပါဗျာကချင်ပြည်နယ်ဆိုင်းတော်မှာပြင်းပြင်းထန်ထန်နဲ့တိုက်ပွဲတွေဖြစ်နေတာဒီနေ့နဲ့ဆို10ရက်ရှိပါပြီခင်ဗျာ10ရက်ရှိပါပြီခင်ဗျာဤသူတွေရေကြီးလို့ဒုက္ခရောက်နေလေတိုက်ပွဲကိုမရက်နဲ့ဒါเนาะတိုက်ပွဲဆိုတာဖြစ်ရမယ်နေ့တိုင်းဖြစ်ရမယ်မှန်ပါဗျာစိုင်းတောင်မှာ10ရက်တောင်ဖြစ်နေမှန်ပါပြင်းပြင်းထန်ထန်ပြင်းပြင်းထန်ထန်အောင်ဖြစ်နေတာပါဗျာခြေနေကောက်ပြောစမ်းအခြေနေကတော့ကျွန်တော်မျိုးတော့ဘက်ကတော့ထုံးစံနိုင်ပါမယ်ထုံးစံနိုင်ပါမယ်ထုံးစံနိုင်ဆိုလို့ရှိရင်စက်မပြောနဲ့တော့အခြေတရားထုံးစံနိုင်ပဲစက်မပြောနဲ့ရတယ်ကျန်တဲ့ကျန်နေဆိုပြောကြပြောပြောပါကျန်တဲ့အခြေအနေကိုပြောအဲ့ထုံးစံတိုင်းကိုမဆက်နေတော့ကျန်တဲ့အခြေအနေလဲထုံးစံတိုင်းပါပဲဗျာမဟုတ်ဘူးထုံးစံတိုင်းကိုမပြောနဲ့ကျန်တဲ့အခြေအနေစည်ရေးအခြေအနေကိုတော့သိချင်ရှာမှန်လားပါဗျာတိုက်ပွဲပြတာဆက်ရရှိနေမလောပါနဲ့ဗျာကျွန်တော်မျိုးတို့မှာမြုပ်ကွက်တွေရှိပါတယ်ဗျာစစ်တိုက်တယ်ဆိုတာမြုပ်ကွက်နဲ့ဗျူဟာကြကြတိုက်ရတယ်မှန်ပါဗျာမြုပ်တဲ့နေရာမှာမြုပ်ရမယ်ထုတ်တဲ့နေရာမှာထုတ်ရမယ်အဲ့တော့မြုပ်ကွက်တွေပြောစမ်းကျွန်တော်မျိုးတို့မြုပ်ကွက်ကိုတန်တော်ဦးတင်ရမယ်ဆိုရင်လက်ကီးဟိုတယ်ထဲမှာပြည်သူတွေကိုတစားကန်လှုပ်ထားပါတယ်ခင်ဗျာဒါလည်းထုံးစံပဲလေဟိုပြည်သူတွေကိုတစားကန်လှုပ်ထားတော့ဘယ်မြုပ်ကွက်ခင်ဗျာမြုပ်ကွက်မလှုပ်လို့မရဘူးလက်ကီးထောက်ကမရှိတော့လက်ကီးမန်ဟိုတယ်ထဲမှာပြည်သူတွေကိုတစားကန်လှုပ်ထားတာမလှုပ်လို့မရဘူးထောက်ကမရှိတော့အဲ့တော့မြုပ်ထားလို့အဲ့တော့မြုပ်ကွက်အဲ့တော့ဟိုသူပြောဆိုလို့လည်းပြောအခြေအနေကအဲ့ကချင်ပြည်နယ်ဒီ KIA နယ်မြေမှာဆိုလို့ရှိလို့ရှိရင်ငါတို့မြမတက်မတော်ကြီးရဲ့အခြေအနေ standard army ရဲ့အခြေအနေကိုပြောစမ်းမှန်ပါဗျာကချင်ပြည်နယ်မှာကချင်ပြည်နယ်ထဲမှာကျွန်တော်မျိုးတို့ရဲ့ standard army ရာဆိုရင်အခုဆိုရင်စစ်စခန်း၉ခုကကြံခံပြီးတော့ပြန်လဲတိုက်ခိုက်နေပါတယ်ခင်ဗျာတက်မတော်ဆိုတာဒါပဲလေမှန်ပါစစ်စခန်း၉ခုကကြံခံဟာရောက်နေဦးကြံခံပြီးတော်နိုင်နေလေငါတို့စခန်းကကချင်ပြည်နယ်မှာဘယ်နှခုရှိတာနာဆက်ရှိခုပါဗျာအခုက6ခုကတွန်းနေကျန်တဲ့6ခုကပဲရောက်သွားတယ်ကြောက်ပါလေမရှိတော့မကုန်ပါဘူးဟာမင်းတို့ကွာဒီစကန်းတွေအများကြီးရှိတာကို6ခုပဲကျန်တော့လား28ခုမှာ6ခုလောက်ကျန်သေးရလေအကောင်းတဲ့ဘက်ကတွေးလို့ရှိရင်6ခုလောက်ကျန်သေးရအဲ့ဒီမှန်တယ်အမကြီးအဲ့6ခုကအခုကြက်ညက်ခံတိုက်နေတာလေဗျာဒါတော့မင်းတို့ကြက်ညက်ခံတိုက်အဲ့ဒီ6ခုရဲ့အခြေအနေကရောရိုင်နေတယ်ဒါပဲလေဟာမရဘူးလေကွာမင်းအဲ့လိုရိုင်နေနေလို့မရအောင်အဲ့ဘုဘူးကြလို့မရတော့ဘူးလေကြလို့မရပါမယ်အခုမြေကောင်းလှုပ်လှုပ်လှုပ်ဖြစ်လာပြီမကြသေးနဲ့လေဩမပူပါနဲ့ငါမသိငါစခန့်မကြသေးရဆိုသလိုအပြင်းနဲ့အသေးခံတိုက်မှာပါခင်ဗျအဲ့ဒီဘုဘူးကအဲ့ကိုကအသေးခံတိုက်မှာပါအေးငါမသိငါစခန့်မကြသေးရဘယ်တော့မှမကြသေးအေးအဲ့ဒီလိုပဲပြောပြောပြီးတော့
အဲ့ဒီကောင်တွေပဲအလံဒူတော်ကတန်းတန်းအသွာစီရီယယ်လို့သွားတယ်ငါတက်ကကိုကြီးกว่าကြတော့မင်းတို့ဩော်ဒါတော့တော့ဆရာမဖြစ်သေးဘူးလေနောက်နေ့မှဖြစ်မယ်ဟာဘာလို့တွေးနေရလဲနောက်နေ့တော့ပြည့်အောင်လုပ်ကြရင်ဟုတ်ဟောတော်လဲမရောကွာအဲ့ပိုးကူကတက်တက်ထောက်တိုက်တယ်ဒီကြားတဲ့ချမယ်ချမယ်ကြားတဲ့19ခုရဲ့စီရင်ငါ့ကိုပြောရအောင်ဒါဒီမှာအပီလောက်ထားတယ်စိတ်ခံနိုင်တာလားဟာတောင်းပါတော့ဖတ်ကွာပြောရမလားပြောငိုရတော့ဩကြာရရန်စခန်းကြာတော့ကြာပါ Bye Bye ဝိခာရဲ့စခန်းမရှိတော့ဘူးဘိုင်းဝိခာစစ်စခန်းသူလည်းပါလိုက်ဝိလုံစစ်စခန်းညောင်မေစခန်းညောင်မေစခန်းချောင်းဝါစခန်းချောင်းဝါစခန်းဩရပါပြီတယောက်ပြောလို့ရှိရင်တာမခန်းစခန်းဩတာမလေးချစ်စခန်းတာမခန်းတာမခန်းစခန်းတာမခန်းရဲစခန်းဩမင်းဒီစစ်စခန်းရောရဲစခန်းရောနှစ်ခုလောက်ကြာလာတာပါမဟုတ်နှစ်ခုလုံးပေါင်းပြောလိုက်လို့ရှိရင်အမှတ်စင်နေနေသွားမှာဩဒီမှာဝေခါလဲစစ်စခန်းလဲကြာတယ်ဝေခါရဲစခန်းလဲကြာတယ်တော်သေးတာဗောစဲစင်းစခန်းအေးအစ်စ်ပဲမလားသူပါသွားလို့ဒါစစ်စခန်းပဲပါတာပါဩအေးအဲဒီစကန်းရောကုန်သွားပြီဆယ်စင်းပါလေစစ်တစကန်းရောရဲစကန်းရောကြာသွားပြီပေါ့အင်းဒီနတ်မော်အေးနတ်မော်ပါဖြစ်လို့ကုန်ပြန်ပြီကတိုင်းတောင်အေးပါသွားဟာနတ်တိန်စကန်းအေးမရှိတော့နတ်ရာစကန်းဘာဖြစ်တော့ပါသွားတာပဲဩနတ်ရှန်စကန်းဘာဖြစ်တော့ပါပြီဟာတော့ပါမကောဩတော်တိရပါလက်မောင်းစကန်းကြံအော်အဲ့ဒါမပါဘူးငါတင်ကားတယ်ဒီမှာကြံခဲ့တောမော်အေးပါပါပြန်ဟာဆိုင်းတောင်ရဲစခန်းတော့အစ်စစ်ပဲမလားဟောအများဆုံးပြုတ်တာဟာအဲလွယ်ဆိုင်းစခန်းဘာဖြစ်တော့ဒို့ဖြစ်ပါလေဗျာအာစခန်း19ခုတော့ကြာသွားပြီပေါ့ကဲမှန်ပါဗျာ9ခုကြံမှာမကွာဒီစပြန်ဖတ်မဖတ်နဲ့တော့တော်ပြီမဖတ်နဲ့တော့တစ်ခေါက်လောက်ဖတ်ပါဦးအမမင်းမဖတ်နဲ့တော့တော်ပြီရမလို့ကောင်းပါရပါရပြီဒါဆိုလို့ရှိရင်ဟိုဒီကချင်ပြည်နယ်မှာရှိတဲ့စခန်းတွေကို KIA နဲ့ PDF အဖွဲ့တွေကတိတ်လိုက်ပြီပေါ့အကုန်ပါပါဘူးမှန်ပါဖေဟာအကုန်တိတ်သွားပြီလို့ကုန်ပါပြီဖေဟာညီငယ် PDF တွေကတိတ်မလဲဘယ်ကိုစခန်းတိတ်တာတော့ညီငယ် PDF တွေလာလို့မဟုတ်ဒါသူတို့ဘက်ကထုတ်ပြန်လာတဲ့အတန်လေးလေဩကိုညီလေးလေငငယ်လေးကိုကောင်းမိုက်ရဲ့6မင်းတို့ကလည်းကွာဒီစခန်း19ခုတော့ကြောက်အောင်ဘလို့အမြဲမင်းတို့တိုက်ကြလဲမသိဘူးကိုနဲ့မဆိုင်ဘူးထပ်ဖတ်ပြအောင်တော်မဖတ်ပြလဲတော့မင်းတို့မြဲပြောမင်းမှန်ပါဖေဟာမင်းတို့မြဲမပြောရင်အခုပြောနေတဲ့အချိန်ထက်ကြတယ်ဆိုရင်ငါတရင်ဖို့လို့ရှိရင်ဘာမှမဖတ်ပြလဲကောင်မတဲကြည့်ပြန်နေပြီမှန်လားပါအမကြီးရဲ့စိတ်ထိန်တော်မူပေဟာစိတ်တော်မညှိုးလိုက်ပါနဲ့ကျွန်တော်မျိုးသံတော်ဦးတင်နေရရှိပါလေရှောက်တင်နေရရှိပါလေဖေဟာမြဲမြဲရှောက်ဟမ်အရှင်မင်းကြီးရေမြေတနင်းပြစ်ရှင်မင်းတို့ဖေဟာပြည်သူတွေကတွေ့ရင်ကွင်းမှာချမ်းသာရအလံကွာလာတဲ့တမရအလုတ်ကူမှလှုပ်ချင်တာကိုဖေ။ဟောတမရယာလူဆိုတာငါသိမမောတဲ့ယာလူတွေကွာ။ဒီတိုင်းပြည်တွက်ကျုပ်တို့ယင်လေးရတယ်ဗျာ။ကျုပ်တို့ယင်လေးရ။တရုတ်မြင်ရင်ဖင်ပေအစင်တွေးရမှာကကိုယူထားတဲ့ယာလူနဲ့ထိုက်တန်သလားလို့။အော်ထိုက်တန်လို့ယူထားတာကောမင်းကြီးရတယ်။အမိုက်ခံပြီးအသက်ပေးနေတာကအောက်ခြေရဲ့ဘော။တွဲခေါ်ကမြောက်ပေးနေတာလော်ဘီနဲ့ဘောမာမြတ်ပါလေငါဘောတာလေးဟမ်တော်ရွာမကြမ်းမြို့ပါမကြမ်းဆင်းရဲဒုက္ခတွေများနေပါခင်ဗျာဆင်းရဲဒုက္ခတွေများနေပါဒါသူတို့အတိတ်ကံမကောင်းလို့ဒါသူ့ဘဝနဲ့သူပဲရှင်းလဲရှောက်ခါသွားတာမို့ဗုဒ္ဓဖះလဲမကယ်နိုင်တော့ပါဘူးခင်ဗျာဗုဒ္ဓဖះလဲမကယ်နိုင်တော့ပါဘူးခင်ဗျာတကယ်နိုင်နေတာ PDF တွေဒီပီကိုဖျက်မဲ့သမိုင်းစိုးနဲ့အရာမျိုးဘယင်ရဲ့လို့နောက်ဆုံးဘောကနောက်ဆုံးမကြမိကုန်းချုပ်မှာမို့ဖះကျွန်တော်မျိုးရှောက်တင်ပြရစီဖះအာတမျိုးမထင်လိုက်ပါနဲ့ဖះကျိုးစင်ကိုသာကြွာမြတ်တော်မူပါကျင်စိုးရှင်တခိုးဘရင်ဖះဖုံးတော်เจ้าကိုမင်းကြီးရဲ့ဆောင်ယူ